မိခင်ဖြစ်သူရွှေဤသိန်းနဲ့လိုက်သွားပြီးတဲ့နောက်ရွှေဤသိန်းရဲ့ခင်မွန်ဖြစ်တဲ့ဦးအောင်မြတ်အပေါ်မှာဖခင်ရင်တယောက်လိုပြုစုဆောင်ရှောက်နေတဲ့ဓာတ်ပုံကြောင့်ပြည်သက်တွေရဲ့ဝေဖန်ထောက်ပြမှုကိုခံနေရတဲ့ရွှေဤသိန်းတန်ရဲ့သားနဲ့သမီးအကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်မင်္ဂလာပါပရိသတ်ကြီးရေဆိုတော့ရွှေသိန်းနိုင်ကတော့အခုလက်ရှိမှာတရားပြောရှင်ပွဲရကောင်းတဲ့အိမ်တော်ရေးနဲ့အတူအေဂျင့်နဲ့မိသားစုဘဝလေးကိုပေါင်းညိုင်းနဲ့ထဲခန့်စားခွင့်ရရှိနေတာကြောင့်သူ့ကိုချစ်တဲ့ပရိသတ်တွေကတော့ဝမ်းသာချီးမှုမဆုံးဖြစ်နေကြရတာပါရွှေသိန်းနိုင်ကအသက်ငယ်ငယ်လေးနဲ့အိမ်တော်ကြခဲ့တာဖြစ်ပြီးတော့ဒါနဲ့သမီးကိုလည်းသူမအသက်ငယ်ရွယ်စဉ်ကလေးကမွေးဖွားခဲ့တာကြောင့်အခုဆိုရင်လူပြိုအပြိုရွယ်ကိုရောက်လာကြတဲ့သားသမီးတွေနဲ့မောင်နှမတွေလိုထင်ရလာအောင်ကိုနူးပြိုနေဆဲဖြစ်တာကြောင့်ပရိသတ်တွေကတော့အံ့အားသင့်ခဲ့ရပါတယ်အခုလက်ရှိမှာတော့ရွှေသိန်းနိုင်ကသူမဝမ်းနဲ့လွယ်ပြီးတော့မွေးခဲ့ရတဲ့ဒါနဲ့သမီးကိုဖခင်ရင်ဖြစ်တဲ့ရှန်ထုံးမြမစာစီကနေပြီးတော့ခေါ်ဆောင်လာခဲ့ပြီးအခုလက်ရှိပေါင်းနေတဲ့ခင်မုန်းဖြစ်သူဦးအောင်မြတ်နဲ့အတူပျော်ရွှင်စရာကောင်းတဲ့မိသားစုဘဝလေးကိုတည်ထောင်ထားတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာလည်းရွှေသိန်းနိုင်တို့သားမိသားဖလေးယောက်ကခရီးတွေအတူထွက်နေကြပြီးတော့မိသားစုဘဝရဲ့မြတ်တာအစင်မှန်ကဘာလဲဆိုတာကိုပရိသတ်ကြီးတင်အောင်လည်းပြသခဲ့ကြတာပါ။အခုတခါမှဆိုရင်လေဦးအောင်မြတ်ကနေမကောင်းဖြစ်နေတဲ့အချိန်မှာရွှေသိန်းတန်နဲ့သားသမီးနှစ်ယောက်တို့ကဝိုင်းဝန်းပြီးတော့ပြုစုဆောင်ရှောက်နေတဲ့ဓာတ်ပုံလေးကိုရွှေသိန်းတန်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာဖော်ပြလာခဲ့တာပဲဖြစ်ပါတယ်။အဆိုပါဓာတ်ပုံထဲမှာတော့ဦးအောင်မြတ်ကိုသားတွေသမီးတွေကလည်းတရင်တနည်းနှိမ့်နေကြတဲ့ဓာတ်ပုံဖြစ်ပြီးတော့ပရိသတ်တို့ကတော့အခုလိုမြင်ရတာကအမြင်မတော်ဘူးဆိုပြီးတော့ဝေဖန်လာခဲ့ကြတာလည်းဖြစ်ပါတယ်။ပရိသတ်တယောက်ကအရွယ်ရောက်ပြီးသားသမီးကပထွေးရဲ့ပါးလေးကိုကင်နေတယ်။ပထွေးခြေတော်ကိုပေါမောတင်ထားပေးတဲ့သားရဲ့ငါမျက်စီထဲမှာထော်လော်ကန့်လန့်ပဲဘသူလဲလာမမီးနဲ့တော့ဆိုပြီးတော့ဖော်ပြထားတာကြောင့်ရွှေသိန်းတန်တို့သားမိသားဖတွေတရင်တည်းနေနေတဲ့ပုံကိုကြည့်ပြီးတော့အမြင်မတော်ဘူးဆိုပြီးဝေဖန်ထားတာလည်းဖြစ်ပါတယ်။ရွှေသိန်းတန်ကတော့နေမကောင်းလို့ဝိုင်းပြီးတော့နှိပ်ပြီးနေကြတာတော့မှနေ့ရက်အစီကပါးကင်နဲ့မြင်နေတာကတော့တန်ရတန်ရပဲဆိုပြီးတော့ပြန်လဲတုံ့ပြန်ထားတာလည်းဖြစ်ပါတယ်။ရွှေသိန်းတန်ကတော့သူမရဲ့လက်ရှိခင်မုန်းဖြစ်သူဦးအောင်မြတ်ကိုသားနဲ့သမီးအတွက်တကယ်ကိုအဖေရင်းတယောက်လိုပဲသတ်မှတ်ထားတာကြောင့်အခုလိုမျိုးတရင်တနည်းနေကြတာကဘာမှပြဿနာမရှိဘူးဆိုပြီးတော့လည်းပြန်လဲထောက်ပြထားတာဖြစ်ပါတယ်။